ရမယ်ပုဂ္ဂိုလ်ကိုဘယ်လိုလုပ်လို့ရင်ရမယ်ဆိုတော့ဆိုပုဂ္ဂိုလ်စိတ်မရွေးပဲနဲ့ခေါ်ထားတဲ့တရားရှိသည်လို့မှတ်ရမယ်ဘုရားသခင်ကရုဏာကြီးသည်ယခုဘဝနိဗ္ဗာန်ရတဲ့ပုဂ္ဂိုလ်များဟာဘယ်လိုလုပ်လို့ရင်ရတယ်ဆိုတဲ့ဥစ္စာကိုသေသေးချာချာအင်္ဂုတ္တပါဠိတော်ကြီးမှာဟောပြီးတကလားထားတော့ကြောင့်ယခုဘဝနိဗ္ဗာန်ရတဲ့ပုဂ္ဂိုလ်ဤရှုဖို့မှတ်ဖို့သိဖို့တပါးသောကိလေသာရင်းနဲ့မရောဘူးအဲ့ဒါတွေပြပြီးဒီကလာဒီလိုသာกว่าတဲ့ငါပြောတဲ့အချိန်လုံးကြမယ်ဆိုလို့ရှိရင်ဖြင့်တဲ့ပါရမီမလိုပါဘူးပါရမီမလိုဘူးဆိုတဲ့အဓိပ္ပာယ်ဒီရှုဖို့မှတ်ဖို့သိဖို့ကိလေသာရှားမရှားဘူးဒဂရမတွေကယခုပြောတဲ့အတိုင်းသိပြီယခုပြောတဲ့အတိုင်းအထုတ်ကြမယ်ဆိုလို့ရှိရင်ဒီဘဝမှာပဲအတောကုန်ခံရတာဖြစ်ပြီးကလာဒုက္ခကသေသည်ရှာမယ်နဲ့ဒုက္ခခတ်သိမ်းကင်းငြိမ်းတဲ့နိဗ္ဗာန်ကိုရနိုင်တယ်ဆိုတဲ့အကြောင်းကိုအင်္ဂုတ္တပါဠိတော်ကြီးမှာရှုဖို့နိလန်းကိုဒဂရကျွဲတို့ဒဂရတက်တို့သေသည်ရှာရှာပြထားတယ်အဲ့ဒါဓမ္မကိုအလုတ်တရားဆိုတဲ့ဥစ္စာအမှန်တမ်းရေးကြည့်တာကိုပြောရခေါ်ရမှာဖြစ်နေတော့ဓမ္မတွေလွယ်လွယ်ကူကူနဲ့ဒီနေရာဒီဌာနရောက်ပြီးဒီဆရာဘုန်းကြီးနဲ့တွေ့ကြရတယ်ဆိုတဲ့ဥစ္စာလေးရှင်းပိုင်းကဒုံနဘာတရား၅ပါးလေးကိုလည်းကိုရလိုက်တယ်မရလိုက်တယ်သိဖို့ရချိန်ကြပါဦးအဲ့တော့ဒုံဘာတရားကပါဆိုတာကိုရှင်းဥစွာရှင်းပိုင်းကရှင်းပြသာရန္တသုံးဆိုပြီးဒီကလာအင်္ဂုတ္တပါဠိတော်ကြီးမှာလာထားသည်လို့မှတ်ရမယ်လောကီသူတို့ရကြံတာတွေကိုသူတို့ညံမှီတောင်းတဲ့လိပ်ရွှေမှန်သားတွေကသာရန္တစေရီနာမှာသူတို့တွေးကြတွေ့ကြတာသူတို့တွေ့ရကတော့အလွဲကြီးပါပဲလို့ပဲမှတ်ကြပါလားရှင်ယရဏဆိုရရခဲ့တယ်မြင်းယရဏဆိုရရခဲ့တယ်ဗြဟ္မယယရဏဆိုရရခဲ့တယ်မိမယရဏဆိုရရခဲ့တယ်တထေးကြီးယရဏဆိုရရခဲ့တယ်လို့သူတို့ကရခဲ့တဲ့ငါမျိုးသူတို့ချင်းတွေ့တော့နေကြအဲ့ရင်သူတို့ကသူတို့ချင်းတွေ့တော့တာဖြစ်တော့လက်ရှိသင်္သန်900ကသုံးပြချက်ချလို့မရကြဘူးကိုယ့်ထင်နဲ့ကိုပြောကြတာဖြစ်နေတော့ဒီလေးရှင်မင်းသား900ကလူတယောက်လှော့ထားတယ်ဒီလမ်းကွာတော့ဖះရလဲကြွနေကြလမ်းဖြစ်ပါတယ်အဲ့ဒီဖះရကြွလာလို့ရှိရင်ဖြင့်ပြက်မှာကွာတို့ရှိခစ်တတ်ကြွပေးပါလို့ဆိုပြီးလူတယောက်လှော့ထားလှော့ထားတဲ့အချိန်မှာဖះရကလည်းကြွလာတာနဲ့လေးရှင်မင်းသားလေးရှိခုနကလှော့ထားတဲ့ဒကာကပြင့်ပြီးဒီကလာဖះရကပဲစလေးရှင်မင်းသားတွေရှိခိုးဥတင်တဲ့အခါမှာမနောငါလာတဲ့ခါဗာမင်းပြောဆိုနေကြတယ်တပည့်တို့ရခဲ့တဲ့အကြောင်း၅ပါးဒုံတစ်ပါး၅ပါးပြောနေပါတယ်ခင်ဗျာပြောစမ်းပါဦးဆိုတော့ခொနဲ့ကပြောတာတွေလျှောက်ပြောပါတယ်ရှင်ယရဏမြင့်ယရဏပရမယယရဏမိမ့်မယရဏသထေးကြီးယရဏ၅ဥဟာရခဲ့တယ်လို့တပည့်တို့တွေးနေကြပါတယ်ခင်ဗျာဆိုတော့အဲ့ဒါတွေကရခဲ့တာမဟုတ်ပါဘူးကွာဒါတွေလွယ်လေးတွေပါလို့ဘုရားသခင်ကရုဏာကြီးကဟောလိုက်တယ်ရခဲ့တဲ့၅ပါးဒုံတစ်ပါးကိုသေသေးချာချာမှတ်ကြလို့ဆိုပြီးလက်ရှိမှန်သားတွေဟောအဲ့ဒါရခဲ့တဲ့၅ပါးကဒဂါရမတို့ဘုရားသာသနာနဲ့ကြုံဖို့ရဟာလည်းရခဲ့တဲ့တစ်မျိုးတက်နံပါတ်ကဘာပါလဲအဲ့တော့ကိုကိုရင်စဉ်းစားကြပါဘုရားသာသနာ9000ကျွတ်မှာပဲရှိပါသေးတယ်ဆိုဖြင့်ဩတို့ဒီကားလို့ဆိုရှင်ဘုရားဟောတော်မူတဲ့အတိုင်းသာသနာတွင်ကြုံပြီးဒီကားလာနေလိုက်တဲ့အဖြစ်ဟာလည်းတို့မှာဖြင့်မက်ဖို့ရကြောင်တကြောင်အပါဝင်ဖြစ်ပြီးဒီကားလာနေတဲ့အတွက်တို့ဖြင့်ပါရမီနောက်ကဖြည့်ခဲ့လေရောလားမဖြည့်ခဲ့လေရောလားမတွေးပါနဲ့ပြည်ပြီးသားဆိုတဲ့အဓိပ္ပာယ်ဟာလာပြီးထောက်ခံချက်ပေးသဘောကြရနော်ဒုတိယတစ်ခါဘုရားသခင်ကိုရမကြီးကငါဘုရားဟောတဲ့တရားတွေကိုတဲ့သေသေးချာချာကြာကြာနာနာမက်ဖို့ဆိုင်အောင်ဟောနိုင်တဲ့ပုဂ္ဂိုလ်ဟာလဲမင်းတို့ကြုံဖို့ရအမှန်ခဲရမှာလေကွာ
အဲ့ဒီပုဂ္ဂိုလ်နဲ့ကြုံလို့ရတဲ့ဒုံလဘတစ်မျိုးပါပဲလို့ခေါ်လိုက်တဲ့ချင်းသူဆရာတော်ကောင်းချုပ်ပြီးနာကြရတော့သေသေးချာချာလုပ်ရင်လည်းသေသေးချာချာခီးပောက်တယ်ဆိုတာလည်းတကယ်ကျွဲတော့ကိုယ်တိုင်သိပြီးသားဖြစ်နေတယ်အဲ့တော့ခေါ်ရတဲ့ပုဂ္ဂိုလ်နဲ့ငါဖျားကြီးတရားကိုခေါ်ရတဲ့ပုဂ္ဂိုလ်နဲ့တွေ့ကိုရလဲဒုံလဘတစ်မျိုးပဲလို့နှစ်နံပါတ်ပြောလိုက်သုံးနံပါတ်ကငါဘုရားခင်ကိုရမေကြီးကဟောငါဣတိသံမြတ်ကပဲနိဗ္ဗာန်ရောက်ကြောင်းဟောဟောသိတဲ့ဉာဏ်ထောင်းနိုင်တဲ့နာထောင်းနိုင်တဲ့နာနဲ့ထောင်းပြီးသိတဲ့ဉာဏ်ရှိဖို့ရလဲဒုံလဘတစ်မျိုးပဲသိတဲ့ဉာဏ်ရှိဖို့ရလဲဒုံလဘတစ်မျိုးပဲလို့ခေါ်လိုက်တော့ဒီကဓမ္မတွေကကိုယ့်ဟာကိုယ်ရှိစေပြီကလားအော်တို့ခွန်ကြီးဟောတာဘုရားတရားတွေပါဠိတော်ကြီးတွေကယူပြီးပြောနေတယ်ကိုယ်ခန္ဓာနဲ့ kait ပြီးတော့ကိုယ်ပါဠိတော်နဲ့ကိုယ်ခန္ဓာနဲ့ kait ပြီးပြောနေတဲ့ဥစ္စာတို့သေချာရှုလိုက်တဲ့အခါဒုက္ခန္တာဖြစ်ရှင်နဲ့ဟောလိုက်တဲ့တရားနဲ့ kait နေတယ်လို့ဆိုလို့ရှိရင်လည်းထုံတတ်တဲ့ဉာဏ်နာရှိလို့သာရှင်ဒကာဓမ္မတွေအခုနေတိုင်းထောင်နိုင်ရတာဆိုတာဒုံလဘတရားတွေမှာလဲထောင်နိုင်တဲ့ဉာဏ်နာရှိတာပြည့်စုံပြီးသားလို့မှတ်လိုက်ပါဘုရားဘယ်နှချက်ရှိသော3ချက်ရှိသွားပြီလို့ဒကာဓမ္မတွေကမှတ်ပါပြီးတော့ကွာငါဘုရားရဲ့တရားကိုထောင်နိုင်နေတာပညာနာရှိပြီကလားထောင်နိုင်ကြညာတော့လဲဒီတရားတိုင်းဓမ္မနုဓမ္မပฏิပတ်တိဆိုတဲ့ကျင့်မှုလို့ကိုကျင့်နိုင်တဲ့စွမ်းရည်တတ္တိကျင့်ပါမယ်ကျင့်ပြအောင်ကျင့်လဲကျင့်တယ်ဆိုတဲ့ကျင့်နိုင်တဲ့စွမ်းရည်တတ္တိရှိဖို့ရာဟာလဲဒုံလဘတရားတပါပါပဲလို့ခေါ်လိုက်သိပြီမကျင့်တာကရှိသေးဘူးဘုရားကျင့်နိုင်တဲ့ဒကာဓမ္မတွေလည်းဖြစ်နေတယ်ဆိုတာဒကာတ္တုသိကြတယ်အဲဒါကြောင့်သောပါရမီတွေပါပါလေမလုံးလို့မတွင်းနဲ့တော့ဒုံနဘာတရားလေအခု၄ပါးပြည့်စုံပြီဆိုတာစဉ်းစားကြပါတော့ငါးနံပါတ်ကဒီတရားတွေကျင့်ပြီးကွာတရားတွေနှလုံးသွင်းနိုင်သွင်းနိုင်တရားတွေပေါ်တိုင်းပေါ်တိုင်းဩတို့ဆရာကျေးဇူးရှင်ကိုတို့မျက်စိနာတွေဖွင့်ပေးတဲ့ပုဂ္ဂိုလ်ပဲဒါကြောင့်တို့အသိဉာဏ်တွေထူးခြားပြီးဒီကလာဒုက္ခရှုပ်တဲ့နေရာလည်းမြင်ကြရဒုက္ခတွေလည်းမြင်ကြရဒုက္ခရှုပ်တဲ့နေရာဆိုရလဲဒါနိဗ္ဗာန်ပဲဆိုရလဲသိကြရခြင်းကြောင့်ယေရှုလုံးတွေဖြင့်တို့လည်းဥရှိရသော်လည်းကောင်းပစ္စည်းလေးပါးဖြင့်သော်လည်းကောင်းတို့ဒီကားလည်းဆိုလို့ရှိရင်ဖြင့်မဆက်ရမဖြစ်ဘူးဆိုတဲ့သူယေရှုသိတတ်တဲ့ပုဂ္ဂိုလ်တည်းမှလည်းအမှန်တန်ရှားတာအဲ့ဒီလိုတည်းမှကျုံးလာပြန်တယ်ဒုံကဘာတစ်မျိုးပဲကွာဆိုတော့သူယေရှုပြန်ဆတ်ချင်တဲ့စိတ်ကြီးစိတ်တန်တဘောဘောပေါ်ပြီးကြလာလာရတဲ့ဒုံလဘတစ်မျိုးပဲအဲ့ဒါကြီးထောက်ကြည့်တော့ဘုန်းကြီးတွေကဓမ္မတွေမှာအင်းနေရကြလိုက်တာဒီငါ၅ပါးဟာဖြင့်ဒီဒုံလဘတရား၅ပါးဟာကဘုရားကဓမ္မဒုံလဘအစ်စ်กว่าလို့သေသေးရှားရှားဟောထားတော့ကိုယ့်ကိုယ်ကိုယနေ့ပဲချိန်ကြည့်လိုက်တဲ့ခါကျတော့ဘုရားသာသနာနဲ့ကျုံပါရဲ့လားမြတ်စွာဘုရားရှင်ကိုရမေကြီးနိဗ္ဗာန်ရောက်ကြောင်းတရားကောင်းကိုဟောရတဲ့ပုဂ္ဂိုလ်နဲ့ကျုံပါရဲ့လားနှစ်နံပါတ်လည်းကျုံသွားတယ်နော်ဟောရတဲ့ပုဂ္ဂိုလ်ရှိပြီကလားဟောနေညာတော့လေကိုနာတဲ့မှာညာနဲ့ဆိုင်ပြီးကြိတ်တော့ခန္ဓာရင်းမှာဩအကြိုက်ပဲလို့ညာနာနဲ့ထောင်ကြည့်တော့ဟောတာနဲ့ခန္ဓာနဲ့အပြင်တန်းပြီကလားတစ်ထပ်တည်းတစ်သားတည်းနေတော့တာပဲဆိုတော့ညာနာကိုပါကြရအောင်။ကောင်းပြီသုံးနာမှလည်းပြည့်စုံတော့ဒုံတစ်ပါးသုံးပါးပြည့်စုံပြီးဒီကရာနေတယ်။လင်းနာမှစစ်စစ်ကြိတ်တော့ဒကာဓမ္မတွေအိမ်ရောက်တဲ့ခါမှဖြစ်စီလမ်းသွားရင်ဖြစ်စီတောင်းဝိကရရရဖြစ်တဲ့ခါမှဖြစ်စီဩော်ဒီခန္ဓာကြီးပြန်ကြည့်လိုက်တဲ့ခါကျတော့ဖြစ်မှုပြန်မှုမှတော့ဘာမှမရှိတဲ့ဒုက္ခသစ္စာမှန်ပါကလားဆိုတော့လည်းညာနဲ့မှမပေါ်ကြဘူး။အဲ့ဒါဓမ္မအနုဓမ္မပฏิပတ်တိဆိုတဲ့တရားရှိလို့တရားပေါ်လာတိုင်းခန္ဓာရင်းဒီတရားရှိလို့ညာနဲ့ဒီတရားတွေရှင်းပြီးဒီကလာလာတဲ့အလောက်ပါလေဒ
ဓမ္မနုဓမ္မပရိပတ်တိအလုတ်ပါလေအလွန်ကိုရခဲ့တဲ့အလုတ်ပဲကွာဆိုတာလေဒကာရမတွေရနေကြတယ်တွေ့ဒီသုံးလပအတွက်ကလည်းသွေးနေရမလို့တော့ဒကာဆရာဓမ္မအပေါ်မှာဒကာရမတွေကမင်းဆရာခွန်ကြီးပြောလို့နေတိုင်းတိကံပြီးပြောပေးလို့တို့မှာပြင်ဟေးဓမ္မနဲ့ပူဇော်ရလဲမဆုံးဘူးဈေးလေးပါးနဲ့ပူဇော်ရလဲမဆုံးနိုင်ဘူးတို့ဖြင့်ကိုယ်တားရှိတဲ့လောက်ချင်းကုသပါပါခြင်းနဲ့စိတ်တွေလည်းပေါ်နေကြတယ်မှန်ပါဗျာကတိညုတကရဝေရီဆိုတဲ့တရားတွေကလည်းပေါ်ပြီးတကလာနေကြတယ်ဒကာဓမ္မတွေဖြစ်တယ်ဆိုတော့ကိုယ်ဟာကိုသိကြမှာပေါ့မှန်ပါဗျာအဲ့တော့ဒီဓမ္မပါတရား၅ပါးနဲ့ဂျုံတဲ့ပုဂ္ဂိုလ်များဒကာဓမ္မတို့ဒီဘဝမက်ဖို့ရရမယ်မှန်ပါဗျာဒီဘဝမက်ဖို့ရရမယ်ဒါပြန်အားငယ်ကြပါလိမ့်မှန်ပါဗျာဒါကြောင့်ဒကာဓမ္မတွေကဩဘယ်ဖရာမှမတတ်ပဲနဲ့ဒီဖရာသာသနာနဲ့ဒီဆရာနဲ့ဒီရထားတဲ့ကိုညာနဲ့ဒီလှုပ်လှုပ်ပြီးကာလဒီဇတ်ဆိုတဲ့ဒုက္ခဇတ်ကြီးကိုဒကာဓမ္မတွေသိနိုင်တဲ့အချိန်နေဟာဘာမှတွေးတော့မနေနဲ့တော့သိဖို့ရအင်္ဂါပြည့်စုံတဲ့ဘဝမျိုးသိလားသိပါဆိုတာလေးစားစွာနဲ့တိုက်တွန်းလိုက်တယ်သိလားသိတော့ဘာမှတွေးမနေကြနဲ့တော့သိရင်ရောက်နေပြီသိရင်ရောက်တာတောင်မှဒကာကြီးသူ့ဒကာရမတွေကမသိသေးတော့လေဩခုမှစရတော့ပါရမီများခုမှစသမာရဲ့လို့ခြင်းမနေနဲ့အင်္ဂါဆိုရင်ပါရမီစုံနေပြီသဘောပါကြ။ဒါဖြင့်ရှင်ဖရာလေးလည်းတောင့်တာနေဖို့မလိုဘူး။မှန်ပါဗျာ။ကိုတောင့်တာတာဒီဒီဘုရားနောက်ဆုံးပိတ်ပြည့်ခြင်းပဲဆိုတာတကယ်ကျွဲတို့ကတစ်တူတကယ်အောင်တို့သေချာမှတ်ပြီ။မှန်ပါဗျာ။အဲ့တော့ဟိုတဲ့ဒီဘုရားသာသနာတော်နဲ့လည်းအခုဂျုံဟောရတဲ့ပုဂ္ဂိုလ်နဲ့လည်းဆုံးထောင်တတ်တဲ့နာနဲ့လည်းဂျုံကျင့်တဲ့အလုပ်တွေကလည်းဒကာရမတွေကအကုန်စုယုံပြီးဒကာလာကျင့်ကြတယ်။ကျင့်ကြတယ်လေကျေးဇူးတော်တွေကိုပြန်ပြီးဆက်ကျင်တဲ့စိတ်တွေကလည်းပေါ်ကြ။ဒါဖြင့်ရေငါ၅ပါးစုံနေတဲ့ဒုံလဘ၅ပါးစုံခြင်းဒီဒကာရမတို့တမင်းညစုတော်တမင်းညပါရမီတမင်းညရဲ့ဒီချိန်ဒီကာလဒီလိုရောက်လာတယ်လို့မဆိုကြဘူး။စုံပြီးရောက်လာတယ်။ကိစ္စပြီးဖို့ရအကြောင်းကျိုးတွေအကုန်ညင်ညွတ်နေတဲ့ဘဝကိုနောက်မျောနေလို့ရှိရင်ဖြင့်မျောသက်သာရှည်ရရှိတယ်အခုဟာညွတ်တုံးမှဆိုရတယ်မှန်ပါဗျာနောက်မျောရင်အခုဟာညွတ်တုံးမှဆိုရတယ်မှန်ပါဗျာဒါကြောင့်ဘုန်းကြီးတို့ဃာရမတွေရဲရဲတင်းတင်းနဲ့ပဲကျိုးကြပါတော့ဆိုလို့ဆိုတာဒီဓမ္မပါတရား၅ပါးကအင်္ဂုတ္တပါဠိတော်သာရန္တသုံးမှသေးသေးချာချာလက်ချွေမင်းသားတွေအမှားဓမ္မပါဆိုနေလို့ဒီဓမ္မပါကမှကျွတ်တောင်းဝင်နိုင်တဲ့ဒုံတစ်ပါးလို့ဘုရားကသေချာဟောလို့ဒါမေ့မပြစ်ကြပါနဲ့ဒီဥစ္စာအတော်ရေးကြီးတယ်မှန်ပါဗျာအတော်ရေးကြီးတယ်ဆိုတာဓမ္မတွေကိုအားငယ်တတ်တဲ့စိတ်ဩတို့ကအသက်ကြီးမှတွေ့ရတယ်သာသနာနောက်ပိုင်းကျမှတို့ကလည်းမွေးဖွားရတယ်အင်းယောဂကလည်းသူတို့တို့မှဖြင့်ဒီဘဝကိစ္စမှပြီးပါမလားလို့ကိုယ်စိတ်ထဲမှာဆုံးနေတဲ့စိတ်ပေါ်တိုင်းပေါ်တိုင်းဒီ၅ပါးကိုစစ်ဆေးလိုက်ပါပါကိုယ်စိတ်ထဲဆုံးနေတဲ့စိတ်ပေါ်တိုင်းပေါ်တိုင်းဒီ၅ပါးစစ်ဆေးလိုက်တော့ဟာဒီ၅ပါးညီနေလို့ရှင်ဘုရားဒီဘုရားမညံဘုညာလျားရမရဲဆိုတဲ့ဥစ္စာညီနေတဲ့ပုဂ္ဂိုလ်ဒုတိယကဘာများဆုံးနေနေတာတုံးလို့ကိုယ့်ဟာကိုယ်လည်းမြည်တွန်တောက်တီးပြီးဒီကလာဆုံးမကြပါပါပါဒါကြယ်လို့အမတန်ရေးကြည့်လို့ပြောနေနော်ကဲဒကာတိတို့သုံးနေတဲ့စိတ်ပေါ်ရရှိသေးလားဒကာဦးတို့မရှိပါဘူးအားလုံးဒကာဓမ္မတွေဒီငါတွေသုံးနေပါတယ်သုံးနေတော့ဘုရားငါဘုရားသခင်ကိုရမကြီးကဒီဘုရားရတဲ့ဤလူတစ်ခါထပ်ဖြစ်ပြီးပေးဦးမယ်ဆိုပြီးအငုတ်တို့ပါဠိတော်မှာလာပြန်တယ်ဒီငါသုံးနေတဲ့ပုဂ္ဂိုလ်ကဒီအခုငါပေးတဲ့ဤနည်းတိုင်းနဲ့သာလွတ်လို့ရှိရင်ဖြင့်ဒေဝရမေအာသဝနံခယဟောတိဒီခုဘဝ၌ကိုဒိဋ္ဌိဝရမေတိတစ္ဆကဘဝတမိန်တို့ဆိုထားတော့ဟိုးတဲ့ယခုဘဝမှာပဲရရမယ်လို့သေချာဟောတယ်။ဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေဒုံလဘနားလည်ပြီးတဲ့ပုဂ္ဂိုလ်တွေဖြစ်နေသောကြောင့်ဩတို့ဒီကားလဲဆိုလို့ရှိရင်ဖြင့်ဘုမအစလားဘုမအလေလားလို့ဒီလိုတွေးမနေနဲ့
ကုမဇာလာကုမလေလာလို့တရားဓမ္မတွေခေါင်းပြီးဒီကလာကိုယ်ဆုံးနေတဲ့စိတ်ပေါ်တွေးလို့မို့မထုတ်ဖင်းနဲ့အခုနောက်ဟောလိုက်တာဖြစ်တဲ့အင်္ဂါနဲ့ညီအောင်လှုပ်လိုက်လို့ရှိရင်ဖြင့်မရမရှိပါဘူးဆိုတော့ပါဠိတော်ကြီးကလည်းအင်္ဂုတ္တပါဠိတော်မှာပဲလာပြန်တော့ဩဒုံလဘကလည်းကျုံလုံးကြီးကိုလည်းဤတိုင်းလုံးမယ်ဆိုရင်ယခုဘဝရရမယ်လို့တခါဖြစ်စွတ်ပြန်တော့ဒါကြွယ်ကသေတို့တကအောင်တို့ဘာမှကိုဆုံးနေတဲ့စိတ်မလာပါရှင်နဲ့မလာပါဘူး။ဒါဆရာဘုန်းကြီးကအပိဓာလာဘုရားဟောတော်မူတဲ့အတိုင်းအမှန်ပြောတာလားလို့ဆိုတော့အမှန်ပြောတာမှန်ပါဘူး။ဘုရားဟောတော်မူတာတစ်လုံးမှတိမ်ပြီးဒီကရာဒကာကြွယ်ပြောတာမဟုတ်ဘူး။မှန်ပါဘူး။အမှန်နေပြောဟောနေတာပဲဆိုတော့ဩဘုရားသခင်ကိုရမေကြီးကလည်းအတွေ့ဇဝဇနာဗုဒ္ဓံဗုဒ္ဓံဖရာတို့ထုံးစံသည်အတွေ့ဇဝဇနာနှခေါင်းပဲတော့မပြောဘူးတခေါင်းနဲ့အမှန်ပြောတယ်အမှန်ပြောတဲ့ထဲမှာလဲတခေါင်းနဲ့အမှန်ပြောပြီးကာလအကျိုးရှိတာမှလဲသုံးတယ်ဆိုတာကလည်းပါလိမ့်ကြီးဒါဖြင့်တခေါင်းနဲ့လဲပြောပြန်တယ်အမှန်လဲဆိုတော့ပြန်တယ်အကျိုးရှိတာမှလဲသုံးတတ်တဲ့ကိုရိုကြီးကအင်္ဂုတ္တပါဠိတော်မှာသူကိုယ်ရဲ့နှုတ်ကဖွင့်ရပြီးဟောတဲ့တရားဟောတဲ့ဒုံကပါနောက်ကျင့်ရမယ်ကျင့်စဉ်ရလဲဟောတဲ့ကျင့်စဉ်ဖြစ်နေတော့နှခွန်းမပြောတခွန်းနဲ့အမှန်ပြောအမှန်ပြောပြန်တော့အကျိုးရှိတာမှသုံးတော့ကြောင့်ဒကာဓမ္မတို့ကိုရကြီးပြောဆိုမှုဟာလဲသူ့ပုံချွင်းရဲ့မပါပါဘူးမပါပါဘူးပါသေးလားမပါပါဘူးနှခွန်းလည်းပြောပါရဲ့လားမပြောပါဘူးတခွန်းနဲ့အမှန်ပဲပြောအမှန်ပဲပြောပြန်တော့လဲအကျိုးမရှိတဲ့အမှန်မျိုးလားအကျိုးရှိတဲ့အမှန်မျိုးလားအဲအကျိုးရှိတဲ့အမှန်မျိုးကိုလည်းယခုဒုံလဘတရား၅ပါးနောက်ဟောရတဲ့ဖြစ်နေကျင့်ခြင်းဒါတွေပြောတာပြန်တော့တခါကျွယ်တခါတစ်တူလူရင်းတော့ဖြင့်တို့ဒီဘဝအပြီးပါပဲဆိုတဲ့ဥစ္စာဆုံးဖြတ်ခြင်းချပြန်ကောင်းပြီဒါပြန်နှခွန်းမပြောတခွန်းနဲ့အမှန်ပြောတဲ့ကိုရောကြီးအမှန်ပြောပြန်မယ်မဲ့လောကကြီးမှာဘလူလာတာဘဝလာတာဧကံလာပါတယ်လို့အကျိုးမရှိတာပြောတာမဟုတ်ဘူးဒီလိုလို့ရရှင်ဖြင့်ငါပြောတဲ့ဒုံဘတရား၅ပါးလဲကျုံမငါပြောတဲ့ကျင့်ရင်ကိုလဲကျင့်မယ်ဆိုလို့ရှိရင်မင်းတို့မင်းညာဘုံညာဒီလိုတော့အကျိုးတရားတွေမင်းတို့ကိုယ်ပိုင်ကိုယ်ဆိုင်ဖြစ်နေမုတ်ချဧကံရပါလိမ့်မယ်ဆိုတဲ့အကျိုးရှိတဲ့စကားလဲသုံးပြီးဖြစ်လေသောကြောင့်တခါကျွေဒီဥစ္စာဖြင့်လေးလေးစားစားနဲ့ပဲကျွတ်တို့လောက်ရတော့မှာပဲကောင်းပြီဒါဖြင့်ယနေ့တရားအလုံးစင်ပြောတော့မယ်လို့ဒုတိယဘိုင်းမှာဒကာရမတွေမှတ်လိုက်ပါဣဒ္ဓဘိက္ခဝေရိယသာဝကဝိညာဏသမေအနိစ္စ ानु ပတိအနိစ္စပင်ကြီးအနိစ္စပရိတံဝေရိတတတံသမိတံအဘုသိဏံစေတသာဒီမုစ္ဆမာနောပညာပရိယောဂာမာနောသောအာဇဝနံခယံအနာဂွန်စေတုံးမှုတွင်ပညာမှုတွင်ဒိဋ္ဌိဝဓမ္မေအာသဝနံခယံဟောတိဒါသူပါဠိတော်အစစ်ပါဘူးဘာတော့မင်းတို့ညာကြီးခန္ဓာ၅ပါးရှိတဲ့အ내ကစိတ်ကလေးတစ်လုံးဖြစ်စေဝေဒနာလေးတစ်လုံးဖြစ်စေရုပ်ကလေးတစ်ခုကိုပဲဖြစ်စေမင်းတို့တွေကားလို့ရှင်ရှုရလိမ့်မကွာနိစ္စလို့ပဲရှုရလိမ့်ဣဒ္ဓအရိယသာဝကဣဒ္ဓဤလောကရှင်၌အရိယသာဝကအရိယရိယပိသားဖြစ်သောပုဂ္ဂိုလ်သည်ဝိညာဏသမေစိတ်တစ်ခု၌အနိစ္စ ानु ပတိအနိစ္စလို့ရှုသည်ဖြစ်ပြီးစိတ်ကလေးတစ်ခုပေါ်လာလို့ရှိရင်ဒကာဓမ္မတွေဘယ်စိတ်ပေါ်ပေါ်ပေါ်ကျင်တဲ့စိတ်ပေါ်ပါတဲ့တင့်နံပါအနိစ္စလို့သာရှုလိုက်ပေါ်ကျင်တဲ့စိတ်ပေါ်ဘယ်လိုရှုကြအနိစ္စလို့သာရှုလိုက်ပေါ်ခြင်းတဲ့စိတ်ပေါ်လာ။အော်ဖြစ်ပြီးပြတဲ့အနေဆာပါ။ဖြစ်ပြီးပြတဲ့အနေဆာပါလေလို့ပေါ်ခြင်းတဲ့စိတ်ပေါ်ပဲစီတရားဓမ္မတို့ဘာမှမစိုးရင်နဲ့။ပေါ်ခြင်းတာကိုဘယ်နဲ့ရှုကြ။အနေဆာလို့သာရှုတရားကျွေရ။ဉာဏ်များမနေနဲ့။အနေဆာသမိန်။ဝိညာဏသမိန်အနေဆာနုပတိလို့ဆိုကြတော့ဝိညာဏသမိန်စိတ်ဆိုတဲ့အနေဆာနုပတိအနေဆာခုရှုပြီဖြစ်၍အနေဆာလို့သာရှုနေပါ။ကောင်းပြီဒါရင်ဘယ်စိတ်ပေါ်လာတာဒကာဓမ္မတွေကဘယ်လိုရှိကြအောင်ဩဒါဖြင့်နေရာကြပြီလောဘစိတ်လည်းသူပေါ်ခြင်းပေါ်မှာဒေါသစိတ်ပေါ်ခြင်းပေါ်မှာအိတ်သစိတ်ပူခြင်းပေါ်မှာမစ္စရိယပေါ်ခြင်းပေါ်မှာဒကာကျိုးပေါ်ခြင်းသာပေါ်
မပေါ်ပါနဲ့ဆိုတော့ဘုရားရှင်ဖြစ်ကြတော့နေမှာမဟုတ်ဘူးအာယံ द्वार တိုက်တယ်ဆိုပေါ်ရမှာပဲပေါ်တော့ပေါ်မှာပေါ်ပြန်ပေါ်ညာဆိုလည်းကိုယ်ကပေါ်လာတာကိုဒကာရမတွေကဝိညာဏသဘင်အိဋ္ဌံဥပတိဝေရတိဆိုရတဲ့အိဋ္ဌလို့လည်းရှုတာနေရှုတော့ရှင်ဗျာဒကာရမတွေကမေးလိုက်မှတင့်နံပါရှင်ဗျာကဘယ်စိတ်ပေါ်ပေါ်အိဋ္ဌလို့ရှုလို့ဆိုထားပြန်တော့လောဘစိတ်ပေါ်လာတယ်ဗျာလေအဲ့ဒါကလည်းအိဋ္ဌလို့ရှုရမှာပဲဒေါသစိတ်ပေါ်လာတယ်အင်းဝိသိကိစ္စသံယအရင်းမြတ်ပေါ်လာတယ်အင်းစိတ်ကလေးကပြန့်လွင့်နေပြန်အိဋ္ဌလည်းပဲရှုပြန့်လွင့်တဲ့စိတ်လာလည်းရှုတယ်ရှုဥမာမဒါနာလေးပြုတယ်ကုသိုလ်စိတ်ကလေးပေါ်လာရင်ဒါလည်းရှုရမှာပဲတကယ်တော့ဝမ်းမြောက်တဲ့စိတ်ကလေးပေါ်လာဝန်းနေတဲ့စိတ်ကလေးပေါ်လာဘာပဲလာလာလို့ဆိုတော့ပုရိသန်သာနာပေါ်ခြင်းတဲ့စိတ်ပေါ်ကိုသိတဲ့စိတ်ဟူသေးကိုဖြင့်လာအဲ့နေတော့မှတပတ်ကြံတဲ့စိတ်လာခြင်းတဲ့စိတ်လာတကားကျွအနိစ္စလို့သာရှုတပတ်ကြကောင်းမိတာဖြင့်တကားသစ်တို့ကတကားဝိနုကမေးခြင်းမေးလိုက်လောဘစိတ်လာတော့ဗျာလောဘအမှန်တန်ကျန်တော့ပါလေကျန်းနာတဲ့စိတ်လာတဲ့ခါလေတပည့်တို့ကဥပဒနာညာနဲ့နောက်ကနေပြီးရှုလိုက်တဲ့ခါရပြီးလောဘစိတ်ကရှုလိုက်တဲ့အတွက်ဘာများဖြစ်သွားသလဲလို့မေးဖို့လိုလားနော်လောဘစိတ်မဟုတ်ဘူးတကအောင်တို့ရတကအောင်တို့ညာထဲမှာလောဘရဲ့လို့မထင်တော့ပါဘူးဖြစ်ပြီးဖြစ်တဲ့အိဋ္ဌသဘောကိုသာမြင်နေဖြစ်လေတော့ကြောင့်တဲ့လောဘစိတ်ကလောဘအလုပ်ကိုသူမလို့ပါရှာတော့ဘူးလောဘစိတ်ကတကဓမ္မတွေသဏ္ဍာန်ကင်းရင်ဒီပုဂ္ဂိုလ်ကိုအပယ်လေးပါးရအောင်ပတ်ဖြတ်ပြီးပို့မလို့လာညာတော့လေသူကိုကျွတ်တို့ကလောဘစိတ်ကိုလောဘစိတ်ရဲ့လို့မထားဘဲနဲ့မင်းအနိစ္စပဲလို့ဖမ်းပြီးတကယ်လားညာနဲ့အုပ်လိုက်တယ်ဆိုတော့လောဘအစက်နဲ့တကွာလောဘကနေပြတ်သွားတော့ဒကာဓမ္မတွေကလောဘပြီးတော့ငါကလောဘကဖြစ်ပြက်နောက်ကရှိတယ်ကဥပဒနာမဲဆိုတော့လောဘကဒကာတဲ့ဥပဒံပွားသေးအဲရှိပေရှိပေဒါပြန်ဥပါဒံရှိမှတန်တရားကိုပြိတိဆက်နေတာကိုဗျဥပါဒံမှမရှိဘဲနဲ့လူပြေဆိုရတဲ့ဥပါဒံရှိလူပြေရောက်နတ်ပြေဆိုရတဲ့ဥပါဒံရှိဥပါဒံတောင်မလာပါဘူးလောဘလောဘတွေမှာတခါအောင်ရသိမ့်သွားတယ်လောဘလောဘတွေတခါဓမ္မတွေရသိမ့်သွားတော့ဥပါဒံကူးလိုက်ရသေးတယ်ဥပါဒံမကူးလိုက်ရတဲ့အတွက်ကျွတ်တို့မှာအကျိုးပေးမဲ့ကမ္မဘဝပေါ်သေးပါဘူး။ဩော်ဒါဖြင့်ကံလည်းမပေါ်တော့ကံမရှိတဲ့ပုဂ္ဂိုလ်ကံကုန်နေတဲ့ပုဂ္ဂိုလ်အပေကျိုးပေးမလားနရသူတည်းအကျိုးပေးမလားလို့မေးစရာတော့ရှိသေး။ကံမရှိတော့ဘူးလေ။ကြည့်လေလောဘစိတ်ရှုလိုက်တော့ဥပါဒဏ်ကလာသေးရဲ့။ဥပါဒဏ်ပစ္စယကမ္မဘောဆိုတဲ့ကာယကံ၊ဝိကံ၊မနောကံကိုအဲ့ဒါမလာတာထောက်ကြည့်လိုက်တော့ဩပရိစ္ဆေသမုပ္ပါအကျိုးပေးမဲ့အနာဂတ်အကြောင်းတွေဟာဥပါဒံတွေကံတရားတွေကကြွေဆက်လို့ကိုမရဘူးဘာလို့လောဘစိတ်လာလဲဆိုတော့ဒကာဦးတို့ကဖြစ်ပြရှုပလိုက်တဏှာကြီးသူ့လက်ခံထားမှမရှုမိမှဥပါဒံပဲကူအောင်ဥပါဒံပဲကူမှသာရင်ကံလို့ကိုသူဥပါဒနာပစ္စယကမ္မဘောဆိုပြီးကံချူပေးရမယ်ကံကိုဖြစ်เสียရမှာမဟုတ်လားအဲ့ဒါယခုလာခွင့်ရပါသေးသလားလို့မေးလိုက်ဩဒါကြောင့်ဘုရားသခင်ကိုရမကြီးကသောအာသဝနံခရာလို့ဆိုတဲ့အာသောကုံတာกว่าတယ်မင်းတို့ကမသိလို့ဆိုတော့ခொနဲ့ကစဉ်းစားကြည့်ပါလားဥပါဒံဆိုတာကာမဥပါဒံဒိဋ္ဌိပါဒံအတ္တဝရူပါဒံဆိုတဲ့ဥပါဒံတွေဟာအာသဝတွေပဲမဟုတ်လားကာမသောဒိဋ္ဌသောပဲမဟုတ်လားဗျာအင်းကမ္ဘာသောအိဋ္ဌာသောတွေပဲတဲ့ဝိဇ္ဇာသောတွေဖြစ်နေတော့ဒီအာသောတွေကလာသေးမလားမလားတော့အာသောသမှုတွေမှာအဝိဇ္ဇာသမှုတွေရောအဝိဇ္ဇာပစ္စယမှာသင်္ခါရသင်္ခါရပစ္စယမှာနောက်ပရိသေဝိညာဉ်လာမှာကိုဗျာအခုတော့လာเสียရှိသေးရဲ့အင်းလာเสียမရှိတာထောက်လိုက်တော့ဩဒါဒီဒုက္ခဆက်တည်ပြတ်တာပါလားဆိုတော့ဥစ္စာဒုက္ခဖြစ်ကြောင်းနေပြတ်တဲ့အတွက်နောက်ဒုက္ခတွေအကုန်ပြတ်တယ်ဆိုတာလေးစားစွာနဲ့မှတ်လိုက်တာရှင်းမလားဒါပြန်ငရမတော့အလွန်ဖုတ်တန်သွားပြီလာတဲ့စိတ်ကလေးကိုလောဘစိတ်ကလေးကိုဖြစ်ဖြစ်ရှုလိုက်တဲ့အတွက်ဥပါဒံကံကြီးပြတ်
ဥပါဒံခံနေပြတယ်ဆိုတော့ဥပါဒံဆိုတာဘာလဲကာမဥပါဒံဒိဋ္ဌိဥပါဒံသီလဝိဥပါဒံအတ္တဝါရုပါဒံဆိုတော့ဥပါဒံ၄မျိုးမရှိဘူးဥပါဒံကိုတခါအာသဝဖွဲ့ပြန်တော့လေကာမသဝဒိဋ္ဌာသဝဝိဇ္ဇာသဝပဲဒီအာသဝတွေကပြတ်မတော့ဘူးလေအဲဒီအာသဝတွေကပြတ်ပြီးတခါလာသွားတော့အာသဝပြတ်သွားတော့အာသဝနိရောဓအဝိဇ္ဇာနိရောဓဖြစ်ရမယ်အဝိဇ္ဇာနိရောဓဖြစ်သင်္ခါရနိရောဓသင်္ခါရနိရောဓဝိညာဏနိရောဓရောဒါရစ္စတာထောက်လိုက်တဲ့အခါကျတော့ပရိစ္ဆေသမုပ္ပါအဆက်ဟာဒကာဓမ္မရရှုတဲ့ဉာဏ်ကဖြတ်လိုက်တယ်ဆိုတဲ့ဥစ္စာအဲ့ဒါမှန်သွားမှန်ဘူးလားအဲ့ဒါကြောင့်ဘယ်လာတဲ့စိတ်ဖြစ်ဖြစ်ဒကာဓမ္မတို့အနိစ္စကိုရှုသမ်းအဲ့ဘယ်နေရာရှုရပါတော့လို့ဒကာတက်တို့မေးရင်လွဲလိုက်မယ်နော်ဒကာကျွေးမေးရင်လဲနောက်ကဒကာဓမ္မတွေကမေးရင်ဘယ်နေရာရှုရမှာလဲလာတဲ့စိတ်ကိုရှုပါတော့ရှင်းမလားလာတဲ့စိတ်ကိုရှုပါတော့လို့ပြောလိုက်ခြင်းဘယ်စိတ်လာလားပုရုဇဉ်မှန်ကပုရုဇဉ်စိတ်ပဲလာရမှာအဲ့ဒီလာတဲ့စိတ်ကိုဒကာတက်တို့ကဘာလို့ကြားမလဲအဲ့တော့ဖြစ်ဖြစ်ရှုလိုက်တော့လာတဲ့လောဘစိတ်ကိုပဲဖြစ်ဖြစ်ရှုလိုက်တော့လောဘရှုလိုက်လို့ရှင်းဖြင့်လောဘတဏှာပဲမဟုတ်လားမှန်တဏှာဖြစ်ဖြစ်ရှုရတော့ဥပါဒံလာသေးရဲ့ဥပါဒံမလာတဲ့အာသဝကောင်းပြီကံဟောဗျာကံမမလာဘဲနဲ့ဇာတိဇရာမရဏလာခြင်းလို့ဘယ်နည်းနဲ့မှမဖြစ်နိုင်တာထင်ရှားမြင်သာဖြစ်ပြီးဒီကရနေတဲ့အတွက်ဩဒါကြောင့်ဘုရားသခင်ကိုရမကြီးကဣဒ္ဓရိယတာဣဒ္ဓဘိက္ခုအရိယတာကောဣဒ္ဓဟိလောက၌အရိယတာကောအရိယတွေတပိသားဖြစ်တဲ့ပုဂ္ဂိုလ်တွေခင်ဗျားတို့ကအရိယကြီးတပိသားတွေပါနဲ့ဝိညာဏသမိုင်းလာသောလောဘဆိုတဲ့စိတ်၌အနိစ္စနုပ္ပတိအနိစ္စလို့ရှုသည်ဖြစ်၍အနိစ္စသာရှုနေတဲ့တပည့်ကြရှုနေလို့ရှိရင်သောအာသဝနံခရရအာသဝကိုမွားတာပဲကာမတဝဆိုတဲ့ကာမှုပါရံဆိုတဲ့အာသဝလာသေးလားကာမှုပါရံဆိုတာဒီကာမတဝပဲဒါကြောင့်မလာပါဘူးဒိဋ္ဌိပါရံဆိုတဲ့ဒိဋ္ဌာရောကောမလာပါဘူးဥပါရဏတွဲပြောတာခင်ဗျားတို့အာသဝမချုပ်ဘူးဆိုမှဆိုလို့ပြောနေသဘောကျကောင်းပါရန်ရဲ့ဝိဇ္ဇာတော်ဆိုတဲ့ဥစ္စာလေတဲ့တရားဓမ္မတို့သူလည်းဝိဇ္ဇာဆိုတာဒီခုနကဖြစ်ပြမမြင်လို့လာတာကိုဖြစ်ပြမြင်တော့လာသေးရဲ့ဒါကဝိဇ္ဇာတော်ကတော့ဖြစ်ပြမြင်နေတဲ့ပုဂ္ဂိုလ်မချုပ်လားအဲ့ဒီလိုချုပ်တဲ့ပုဂ္ဂိုလ်ကြတော့ကွာဒိဋ္ဌိဝရမေတဲ့ဒိဋ္ဌိဝရမေဆိုတာဥစ္စာယခုပြစ္ဆေကဘဝ၌ကွာဆိုလိုက်ဒါကုမဉ္ဇဉ်ဘုံဉ္ဇဉ်ရမယ်ပြောယခုပြည့်စက်ကဘုရားမှာမဉ္ဇဉ်ဘုံဉ္ဇဉ်ရအောင်လို့ပြောထားတယ်။ဒါကြွသေးကြပါ။နောက်ကဓမ္မရမတွေသေးကြရဲ့။အဲဒီတော့ခမည်းတော်ဒီလောက်ကိုလုပ်ပါဆိုတော့ဆရာဘုန်းကြီးကတိုက်တွန်းရ။တိုက်တွန်းတာဘာဖြစ်လို့ကုန်လို့ဆိုတော့ခမည်းတော်မှာငိုစရာတွေကအများကြီးရှိ။သောကပရိဒီဝါဆိုရင်ဇာတွေငိုကျွေးစရာတွေကအများကြီးရှိသေးတယ်။ဘာကြောင့်လဲဆိုတော့ရွှေနဲ့မျိုးနဲ့သားနဲ့သမီးနဲ့နေတာကြီးရွှေနဲ့မျိုးနဲ့သားနဲ့သမီးနဲ့နေတာလေဆိုတော့ပူစရာတွေငိုစရာတွေဆေးစရာတွေမြေလူစရာတွေယဉ်ထုစရာတွေကဘယ်နဲ့နေတော့အဲ့ဒါတွေကလာစရာတွေရှိနေတော့ဒကာဓမ္မတွေကသူတို့ကတွေးလက်တန်နေဖြစ်နေတာကိုယခုကနေပြီးရှောင်လွဲတဲ့လမ်းရှာထားဖို့အရေးဟာကကိုယ်ဒုက္ခကိုရှောင်တဲ့အရေးဟာကိုအရေးပေါ်ရာကိုယ်ဒုက္ခကိုရှောင်နေရေးကကိုယ်ရိကကိုရှောင်နေရေးကိုရေးဆိုတော့လာတဲ့စိတ်ဖြစ်ပြရှုမယ်ဆိုတော့ရှင်တောကပရိဒီဝဒုက္ခဒေါမနသာနောက်ထပ်လာပါမှန်ပါဗျာဒါပြန်ဒကာဓမ္မတို့ကိုယ်ကိုယ်ကိုသနာလို့ရှင်ရှုပေးမှန်ပါဗျာကိုယ်ကိုယ်ကိုအပယ်လေးပါးရောက်မှဆိုရင်မှန်ပါဗျာကိုယ်ကိုယ်ကိုဒုက္ခဒေါမနသာဖြစ်မှဆိုရင်မှန်ပါဗျာကောင်းပြီကိုယ်ကိုယ်ကိုနောက်ထပ်ပရိဒိရေနေမှုအိုမှုတည်မှုတွေနဲ့အဆက်ပြတ်ခြင်းရောရှင်ပါဗျာ။ဒါဖြင့်ဗျာပြတ်တာကအများကြီးရှုတာကရှုပေးရင်လေးနဲ့ပြတ်သွားတယ်ဆိုလို့ရှိရင်တကယ်ဟုတ်လေးလေးစားစားနဲ့ကျိုးကျိုးစားစားလုပ်ထိုက်ရှင်ပါဗျာ။ဒါသာသနာ့ဘဝနာမှုထောင်းနေတာနော်။ရှင်ပါဗျာ။သာသနာ့ဘဝနာထောင်းနေတဲ့နာရှိလို့ဩဟုတ်ပါလားဆိုတာလာတာ။ရှင်ပါဗျာ။မျက်မှောက်လို့ရှိရင်ဖြင့်ရှုခြင်းနဲ့စိတ်လည်းမလာဘူးရှုအောင်ဟောပေးမဲ့ဆရာလည်းမတွေ့ဘူး။ရှင်ပါဗျာ။အခုတော့ဖြင့်စုံနေပြီဆိုတဲ့ဖြင့်
ဆုံးနေတဲ့စိတ်ယနေ့ဖြောက်ပြပါဆိုတာစောစောကတိုက်တွန်းတာလဲခင်ဗျားတို့သဘောကျတော့ပါပြီ။ကောင်းပြီဒါဖြင့်အနိစ္စလို့ရှုမရှိတော့ဒါလားလေးကအနိစ္စလို့ရှုပြီးဒီချအနိစ္စသမိုင်ဣဒဘေခွေရိယတတ်တော်ဝိညာဏသမိုင်အနိစ္စနုပတိအနိစ္စတင်ကြီးဖြစ်ပေါ်လာလို့ရှင်ဘိုးဘာမှမဟုတ်ကြအနိစ္စလို့မှတ်ပလိုက်။ဒါလေးအနိစ္စပဲလို့မှတ်ပလိုက်။ဒါဖြင့်တဏ္ဍမကအိဋ္ဌာလို့ရှုနှစ်နံပါတ်ကအိဋ္ဌာလို့တော့မှတ်ပလိုက်တော့ခြေပိုင်းကဘာပေါ်ပေါ်ပဲနဲ့လို့အိဋ္ဌာလို့တော့မှတ်ပလိုက်အိဋ္ဌာလို့ရှုပလိုက်အိဋ္ဌာလို့မှတ်ပလိုက်တခါကျတော့ပဲ့ပြီပြတော့ပဲ့ပြီစီလို့ဆရာဘုန်းကြီးကဟောတာဘယ်နဲ့ကြောင့်ဟောပါလိမ့်မလဲလို့တခါအောင်ကမေးဖို့ရိုးတယ်နော်မတွေ့လို့ရှိရင်ဖြင့်ဒီနိယမတရားကြီးဟာကတွတ်သွားမှာစိုးကိုကညာမတွေ့ရင်နိမတရားကတွတ်နိမတရားကဘာတော်လို့မဲတဲ့ခါကျတဏှာဥပါဒံကံဇာတိဒရာမရဏဒါကဖျားမရှိလေတာဒီစင်တိုင်းကွာနေအဲ့တော့ဒကာကျိုးကဒါဘာတရားလို့ခေါ်မလို့နိယမတရားကအမြဲကွာနေသူကတော့ဖြင့်ခင်ဗျားတို့ကဖြစ်ပြမရှိလို့ရှင်ပေါ်ရစိတ်ဖြစ်ပြမရှိလို့ရှင်ဖြင့်လောဘပေါ်လာလေလောဘဖြစ်ပြမရှိလိုက်လို့ရှင်းပြန်လောဘကတဏှာဆိုတဲ့နာမည်ယူပြီးကတဏှာဥပါဒံကံစာတိသရမလနာသွားပလိုက်ပါဘုရားသူကနိယမကိုဗျာအဲ့ဒီနိယမကြီးကိုခမည်းတော်ကသွားလိုက်ပြန်တော့လေသူကပြတ်သွားတယ်သဘောကျလားအဲ့တော့ဓမ္မရေးကဓမ္မနိယမရေးကဓမ္မဟာဓမ္မဆောင်ပါပဲကျွတ်တော့ကဘယောကဆိုတဲ့သာသနာတော်ရင်းကြုံတဲ့ဘယောကအမရံအစရိပိရိကာလမဖြစ်သေးတဲ့ကုသိုလ်ဖြစ်အောင်ဆိုတဲ့သမဗရံ၄ပါးတဲ့ကမဖြစ်သေးတဲ့ကုသိုလ်မဖြစ်မရှိအောင်ဆိုပြီးညံ့ံလှုပ်လိုက်လို့ရှိရင်ဟိုနေ့မှာပြတ်ချက်ပါပါဘုရားတပည့်ရမဖြစ်သေးတဲ့ကုသိုလ်ကိုဖြစ်ယခုဘဝဒုံကဘာတရား၅ပါးဆုံးလို့ဖြစ်အောင်လုပ်မဲ့ဓမ္မအနုဓမ္မပရိပတ်တိအလောက်ကိုဖြစ်အောင်လုပ်မဲ့ဆိုပြီးကလည်းညံတွတ်တွတ်နဲ့အစားထိုးလိုက်မယ်ဆိုလို့ရှိရင်ဟိုနေ့မှာပြတ်ချက်ပါပါဘုရားတပည့်ကြဒါပြန်ပရိစ္ဆာသမုပ္ပါဒ်တရားဆိုတာနိယမတရားခင်ဗျားတို့မရှိဘဲနဲ့ခင်ဗျားတို့စိတ်ရှင်နိုင်သွားတာပဲရှုလိုက်လို့ဘယောကနဲ့ရှုလိုက်ပြန်လို့ရှိရင်သမဗရံ၄ပါးတည်းကမဖြစ်သေးတဲ့ကုသိုလ်ကိုဖြစ်အောင်လုပ်မဲ့ဆိုပြီးကာလတကယ်ကျေဥပဒနာကုသိုလ်ကရှင်းကမဖြစ်ခဲ့ဘူးနော်အခုမှတခါတည်းဆရာကောင်းသုံးအောင်နဲ့ယူပြီးထောင်တတ်တဲ့နားရှိလို့ကဲမဖြစ်ဘူးသေးတဲ့မဲ့ကုသိုလ်ဥပဒနာမဲ့ကုသိုလ်ဖြစ်ရင်သိပ်ပေါ်လာရင်နောက်ကလိုက်အောင်ကြိုးစားလိုက်မဟဲလို့ဒီလိုကြိုးစားလိုက်ပြန်တော့လေအနုပါဒနာကုသနာဥပါဒါယဝါယမောဆိုတဲ့အတိုင်းမဖြစ်သေးတဲ့ကုသိုလ်ဖြစ်အောင်လုပ်ပလိုက်တဲ့တွေ့တခါအောင်ကြီးခုနေ့မှတရားကြီးဘာဖြစ်သွားတခါကျွေးသေးကြပါလားနေ့မှတရားကြီးဘာဖြစ်သွားပါလဲဩနိမတရားပြတ်သွားတယ်ဆိုတော့ဩဘာများပြတ်သွားတယ်လို့တို့ကအောင်းမင်းနဲ့နိမတရားဆိုတာအမြဲတမ်းတရားကြီးတန်ခရစိတ်ဟာကြီးရပ်သွားတာလားမှန်ပါဘူးဘယ်နဲ့ဆိုကြတန်တရားစိတ်ဟာကြီးရပ်သွားတာတန်တရားစိတ်ဟာဆိုတာကျယ်သွင်းပြောစမ်းပါအောင်လို့ဆိုဒုက္ခစိတ်ကြီးလဲနေတာရပ်သွားမှန်ပါဘူးဒုက္ခစိတ်ကြီးလဲနေတာပြတ်သွားသဘောပါကြ။ဟောဒုက္ခဆက်ကြီးလဲနေတာကိုမဖြစ်သေးတဲ့ကုသိုလ်နဲ့ဖြစ်အောင်လုပ်လိုက်တော့ဒကာအောင်ဘယ်နဲ့နေလဲ။ဘလောက်ဖို့တန်။စင်စာဝိနာထောင်ပါရဒကာဓမ္မရေဒီဥစ္စာ၄လေးနဲ့နဲ့ပြောနေတာ။ဒါပြန်ပြောလာတဲ့တရားတဏ္ဏမကအိဋ္ဌာလို့ရှုနှစ်နံပါတ်ကအိဋ္ဌာလို့ပဲမှတ်ပေါ့ဗျာ။အနိစ္စအနိစ္စနာအနိစ္စနုပတိ။ဩပေါ်လာလို့ရှင်လေအနိစ္စရောကကြပြာနေရသိပြလိုက်။ဘယ်နဲ့လောက်ကြ။အဲ့ဒါဖြင့်သင်္ဏဘကစိတ်ကလေးတစ်ခုပေါ်လာလို့ရှင်အနိစ္စလို့ရှုအနိစ္စလို့မှားအနိစ္စလို့သိရတယ်။မြောက်ပြောနေတာဖေရ။မြောက်ပြောနေတာ။အနိစ္စနုပတိအနိစ္စသင်္ကြီးအနိစ္စပရိတံဝေရီတဲ့။ကောင်းပြီဒါပြန်အိဋ္ဌာလို့ရှုအိဋ္ဌာလို့မှအိဋ္ဌာလို့သာသိနေကြပါဒီဒီလုံးလေးပါတော့လို့မဲတဲ့အခါကျတော့မဖြစ်ဖူးသေးတဲ့ကုသိုလ်ဖြစ်အောင်လုပ်နေဒီဒီလုံးလေးပါပါလေဩမဖြစ်ဖူးသေးတဲ့ကုသိုလ်ကိုမဖြစ်ဖြစ်အောင်ဒကာဓမ္မတွေကလုပ်နေတာသာသိအောင်လုပ်တဲ့အလုပ်ပါမဖြစ်သေးတဲ့ကုသိုလ်ကိုဖြစ်အောင်လုပ်နေတာပါပါလေ
ပြီးအောင်လုပ်ကြရတယ်ခဏအနေစာလိုရှုအနေစာလိုမှာအနေစာလိုသိနေတဲ့ခဏကပြောအခုပြောခဲ့တဲ့အသိလေးတွေဟာမဖြစ်သေးတဲ့ကုသိုလ်ဖြစ်အောင်လုပ်နေတာဘာဖြစ်လို့ဒီဥစ္စာလောက်ရတာတော့မလို့မေးဖို့မလိုဘူးလားအိုးမြင့်မာတရားကြီးဖြတ်နေတာလေဗျာဘယ်လိုမှတ်ကြမင်းမာတရားဆိုတော့ဘာဆက်ကြည့်ပါလိမ့်ဩဒုက္ခဆက်ကြည့်ဖြတ်နိုင်တာဖြင့်ဒီချိန်မှုဖြတ်နိုင်တာဒီသုံးပါးစုံတဲ့ပုဂ္ဂိုလ်တွေမှုဖြတ်နိုင်တာဟိုးမြို့ရဲရွာထဲမှာတရားနာလည်းမကအားလည်းမထုံးနဲ့ရှင်းရကြလဲလွန်လို့သာယသမီးရင်းနဲ့လည်းပူလိုက်တာကလည်းလွန်လို့သာဘတော်ဘုရားလည်းရှင်းနေဘယ်လိုမှမရှာနိုင်ဘူးဆိုတဲ့ပုဂ္ဂိုလ်ကြတော့အနိစ္စလိုရှုဆိုတာလည်းမကြားနိုင်အနိစ္စလိုမှတ်ပါဆိုတော့အဲမမှတ်နိုင်ဘူးအနိစ္စလိုသိပါဆိုတော့မသိနိုင်ဘူးတဲ့မသိနိုင်တဲ့ပုဂ္ဂိုလ်တွေကြတော့ပရိစ္ဆသမုပ္ပါနိမတရားကြီးကလည်းသူ့နိမတိုင်းသွားနေမသွားပဲနိမတိုင်းသွားနေတဲ့ဥစ္စာကိုဩသူ့အတွက်ဘယ်လိုစဉ်းစားမှာတော့ဆိုတော့ဩသူသူ့အတွက်စဉ်းစားရမှာဒီဒုက္ခပြီးဟိုဒုက္ခကျိုးဖို့ပဲရှိတော်တယ်ဟိုဒုက္ခခံစားပြီးဟိုဒုက္ခကျိုးဖို့ပဲရှိတော်တယ်ဟိုဒုက္ခခံစားပြီးပြန်ဟောသူ့အတွက်ဒါပဲစဉ်းစားရတော့တခါအောင်လို့တခါတစ်တို့ဒီပြန်ပါစဉ်းစားရရှိတယ်တော့သူဒုက္ခဆက်ရဟနိမတရားကြီးဖြတ်တတ်တယ်ခဏမဖြစ်သေးတဲ့ကုသိုလ်ကသူ့မှာဖြစ်ပါရဲ့လားမဖြစ်သေးတဲ့ကုသိုလ်မှာမဖြစ်တော့ဒကာရမတို့သူ့ထုံးစံတိုင်းသွားနေထုံးစံတိုင်းသွားနေတယ်ဆိုတာကဒကာရမတို့ကအိမ်မယကန်းခနဲ့မယထားတော့သူ့နိုင်ရင်လည်းသူအမှန်ထွက်နေတာမထွက်ပါနဲ့ဆိုရရဒီတိုင်းပဲယထားအချိန်မှန်ထွက်တယ်လို့ခင်များတို့ကနည်းနည်းမှဂရုမစိုက်တော့ဘူးဆိုရင်ယထာအချိန်မှန်ထွက်တယ်လို့ပဲတဲ့ခန္ဓာပရိစ္ဆေသမုပ္ပါဒုက္ခစိတ်ကြီးကတော့လဲနေပါဘူးအဲ့ဒါဖြတ်နိုင်ရင်ဖြတ်ပါမဖြတ်နိုင်လို့ရှိရင်ပြန်တခါကျွေဒီလမ်းနဲ့ဒီစကန်းကြီးပဲသွားနေတာဘယ်ဟာသူ့ဘယ်နဲ့မဲချမဲချဒုက္ခကြီးကြဒီတရားကိုမဖြစ်သေးတဲ့ကုသိုလ်ကိုဖြစ်အောင်မလုပ်တဲ့ပုဂ္ဂိုလ်ဖြင့်ဘ누구ကဘာဖြစ်ဖြစ်သူ့မှာဖြစ်ဒီနေ့နှစ်ဖြင့်ဘာဖြစ်မှာတော့နှစ်ဖြင့်ဒုက္ခရောက်မယ်တပည့်ဘာဖြစ်မှာခဏဘာဖြစ်မှာသေပြီးဘာဖြစ်မှာအဲတော့ဘာမှန်သေပြီးပြန်တော့ဒုက္ခပဲပြန်ရမယ်ဆိုတော့သူယထာကမှန်ထွက်နေတယ်လို့ပဲတရားဓမ္မတို့ကြောက်เสียသိတ်ကောင်းမှာသဘောပါကြဒါဖြင့်တရားဓမ္မတို့မဖြစ်သေးတဲ့ကုသိုလ်ဖြစ်အောင်လုပ်ဆိုတဲ့ဥစ္စာတရားဓမ္မတို့ယခုရှိကစိတ်တစ်ခုပေါ်တယ်ယခုအနိစ္စလို့ယူအနိစ္စလို့မှအနိစ္စလို့သိဆိုတဲ့ဥစ္စာလေးဟာစကားဖို့သုံးမျိုးပြောနေတာဗျရှုလိုက်အကုန်ပါသွားတယ်ဒါခင်ဗျားပြောလို့ဒါဘုန်းကြီးကသုံးချက်ထပြောနေရတယ်အဲ့တော့ဒါဒုက္ခဆက်ဖြတ်တာဆိုတာသိကြလားဒုက္ခဆက်ဖြတ်တယ်ဆိုတော့ရှုလိုက်တဲ့အခါလောဘစိတ်ကလေးရှုလိုက်ဒီကမက်ကနောက်ကမလိုက်ဘူးမရှုခဲနေတော့တဏှာဥပါဒံကံဟောဒီဒုက္ခဇာတိဇရာမရဏဒုက္ခမလဲလားမလဲပါဘူးကဲဒီဒုက္ခဇာတိလည်းနိုင်သေးရဲ့လားမလဲပါဘူးအဲအိဋ္ဌာလိုရှုအိဋ္ဌာလိုမှအိဋ္ဌာလိုသိနေတဲ့ပုဂ္ဂိုလ်မှာဒုက္ခဆက်ရနေမှတရားဓာတ်ကြီးကပြတ်ထွက်သွားတယ်ဆိုတာသူများပြောမဟုတ်ပါဘူးဒကာရမတို့ကိုယ်ခန္ဓာထဲမှာပြတ်တာပါမလဲပါဘူးရှင်းမလားကဲဒါဖြင့်ဒဂရမတို့ဒီသုံးညနဲ့အလုပ်လုပ်ရမယ်ဆိုတာသိကြပါလားသိပါပါဘူး။ကောင်းပြီ။တက်နံပါတ်အနိစ္စလိုရှု၊နှစ်နံပါတ်ကသိပါပါဘူး။အဲသုံးနံပါတ်ကသိပါပါဘူး။အနိစ္စလိုသိပြီ။ဒါဖြင့်ရှုမှတ်သိပေါ့ဗျာ။ဒါကဘုရားအင်္ဂုတ္တမှာဟောတယ်။အနိစ္စလိုရှု၊အနိစ္စလိုမှအနိစ္စလိုသိပါဟောတာနော်။အဲ့တော့ဒီလိုတပည့်တော်တို့ဒီလိုလုပ်ပြီးဒီကရနေတဲ့အခါမှာအင်းဒါကလည်းပဲအသောကုံခံရန်တာဖြစ်ပါလားလို့မေးတော့ကွာတဲ့ဒီလူလေးတော့ရှိသေးတယ်ဒီလူလေးတော့ရှိသေးတယ်တဲ့ဘာတော့လို့မေးတဲ့အခါကျတော့ဣဒ္ဓဘေခွေရိယကအနိစ္စနုပသမိအနိစ္စဝိညာဏသမိအနိစ္စနုပတိအနိစ္စသင်အနိစ္စသရတံသမိတအဘုသိဏဒါမပြတ်သေးတော့လုပ်ပေးပေါ့ကွာမပြတ်အောင်တော့လုပ်ပေးပါလို့ဒါကဟုတ်တယ်နော်မှန်ပါဗျာမင်းတို့ရှုရင်းမှတ်ကြတော့ဩဒီဥစ္စာဖြင့်အနိစ္စမှာတပါးဘာမှမဟုတ်ဘူးဆိုတာလေးတော့သိမျက်ချက်ကလေးချချလိုက်ပါမှန်ပါဗျာအ
နေစာလိုယူနေစာလိုမနေစာလိုသိပြီးဒီကလာသူကိုယ်စိတ်ကလေးကလည်းဩဒါအနိစ္စအစင်းဘာမှမရောဘူးဒီတရားလေးဘယ်တရားပေါ်လာလားဘယ်နဲ့ဆုံးမဲ့ချမ်းအနိစ္စအစင်းပဲလို့ဆုံးမဲ့ချမ်းပါအနိစ္စတည်းအဓိပု္ပ္ပာဘာနောလို့ဘုရားကဟောသားကြောင့်အဓိပု္ပ္ပာမာနောဆိုတဲ့ဥစ္စာသုံးပြအနိစ္စဝင်သုံးပြချက်ချ၍ဒါပြန်ကာရမလို့ရှုတဲ့အခါဒါအနိစ္စလို့ဧကံသုံးမဲ့ချပေါ့ဗျာသဘောကျလားအဘောကိဏ္ဏတဲ့အဲ့ဒီတော့ဘွားတဲ့ဒီလိုရှုနေတော့မှရှုနေတဲ့ကြားထဲမှာဥမာကငါးမိနစ်ရှုတော့ဘွားငါးမိနစ်ရှုပြီးဒီကလာနောက်ငါးမိနစ်ကြာလို့ရှင်းချင်းလောဘဒေါသမောဟတွေကဒီပြန်စိတ်ကူးတွေကပြောင်းပြီးဒီကသာကိစ္စသမိကိစ္စတွေကဈာတုတန်လာနေမယ်ကွာအဲ့ဒါလေးတော့မင်းတို့ကမလာအောင်မပြတ်အောင်ဓာရီဈာမထိုးနိုင်တော့တော့မင်းတို့တို့ပြုဆက်ရတယ်ဥမာတဏှာကြီးကိုကထိတ်ထန်ထားတယ်ငါးရဏကြီးဝက်ထိတ်ထန်ထားတယ်ဒီတွင်းတော့ကွာကိလေသာဈာတော့မခံဘူးဖြစ်အဲ့ဒါလေးတော့ထိတ်ထန်ရထည့်ပေးပါသဘောကျဘယ်လိုထားရမလဲသိတ္တဉ္ဇခာဥပမာဒီနေ့နိုင်ဝတ်ထိုင်မယ်တကယ်ကျေသိတ္တဉ္ဇကဘယ်လိုခါရမလဲနိုင်ဝတ်တဲ့သီလသာဂျာရောမခံမှုဖြစ်အနိစ္စနယ်ကြီးဆက်နေမယ်သဘောကျနိုင်ဝတ်တွမ်းမှာသိတ္တံဓာတော့ဘယ်လိုနေကြမလဲသီလသာဂျာရောမခံမှုအဘောကိဏ္ဏလို့ဆိုတယ်အဘောကိဏ္ဏကိုတရားရှာကအင်ကြီးအတ္တမိတ်တာအဘောကိဏ္ဏတပါးသောတရားနဲ့မယောမှုရဲ့ဆိုတော့အင်းကြီးတပါးသောကိလေသာစိတ်တို့နဲ့အတ္တမိတ်တာမယောပဲနေပါရှင်ကွာ။တပါးကြ။ဒါဖြင့်အနိစ္စလို့ဆုံးဖြတ်ပြီးသည်အနိစ္စလို့ဆုံးဖြတ်ပြီးသည်နောက်ကိုတဲ့။ကဲအနိစ္စတော့ဆုံးမဲ့ချပြီးကွာငါတော့7မိနစ်တော့ဖြင့်သေသေးချာချာကိလေသာတပါးသောစိတ်မဝင်အောင်ငါရက်တိုက်ရှုနေမယ်ဆိုလို့ရှိရင်ဖြင့်တဲ့ကိလေသာရှားမဖြစ်နေနဲ့။ဒီနေ့15မိနစ်ဂျာမခေါ်ဘူး။နောက်ပြန်ကြရလဲ15မိနစ်ပေးချလုံးမယ်။အဲ့ဒီဂျာကိလေသာကိုဝေမခံမဝန်ခံရင်တဏှာယူအပ်ထိတ်ချန်ကြတာ၊နိုင်ယူအပ်ကျုံးကိုပြန်ရအောင်လုပ်မယ်။ဒီလိုသာလုပ်သွားကြမယ်ဆိုလို့ရှိရင်ပြန်ကွာတဲ့။တရားဓမ္မတွေတဲ့။သောတပုဂ္ဂိုလ်တွေအာသဝနာအာသောတရားတွေခယံကုန်ခြင်းကြောင့်အာသောကုန်သွားပြီ။ဒီလိုသာကိလေသာဂျာမထိုးပဲနဲ့ဒဂရမတွေကကျိုးစားပြီးဒီကလာနေကြမှာဆိုလို့ရှိရင်ဖြင့်ဒိဋ္ဌိဝါဓမေတဲ့ပစ္စေကဘဝသမိုင်ပေါ့ဗျာယခုဘဝ၌တဲ့ဒဂရဲအာသဝနာအာဘောတရားတွေခယံကုံရဖြစ်သောနိဗ္ဗာန်တို့ပိုတေတိဖြစ်စေဘဝရောက်စေကိလေသာရာမထိုးပဲနဲ့ခொနဲ့ကရှေ့သွားလေးနဲ့သာလုံနေမယ်ဆိုဒဂါအောင်ရရနိုင်တယ်ဒိဋ္ဌိဝါဓမေဆိုရည်ပစ္စကဘဝသမိန်လို့ဆိုထားတော့ကြောင့်ယခုပစ္စကဘဝရရမှာဒကာကျွေးကျွေးတယ်လားဗျာဒါဖြင့်ဒကာရမတွေဒီပါဠိတော်ကလည်းကိုတော်တိုင်ဟောတဲ့ပါဠိတော်အင်္ဂုတ္တပါဠိတော်မှာဖြစ်ပြီးဒီကလာနေတော့ကြောင့်ဩတို့လို့ရမှာကအနိစ္စလို့ရှုအနိစ္စလို့မှအနိစ္စလို့သိပြီးအနိစ္စလို့ညာကဒီပုံမှာတစ်ခါတစ်ရှင်းသက်အောင်ကိုလို့ဖြစ်ပြပုံမှာပေါ့ဗျာအဲ့ဒီအချင်းညာလင်းညာလင်းရဒီပုံမှန်ကြီးဆင်းသက်ပြီးဒီကလာနေပြီဆိုမှဖြင့်တဲ့တပါးတော့ကိလေသာဂျာမထိုးအောင်ဒီအနိစ္စနဲ့ရှုတဲ့ညာနဲ့ဝေးသွားအောင်ကိလေသာကဂျာထိုးတဲ့ခါရှိသေးတယ်အဲ့ဒီဂျာထိုးတာလေအင်းကြီးအတ္တမိတ်တန်ဆိုတဲ့အတိုင်းအဘောကိဉ္စကူအင်းကြီးအတ္တမိတ်တန်လို့တရားဆရာများဖွင့်တော်ကြောင့်တပါးတော့ကိလေသာစိတ်ကြီးဝိတက်တည်နဲ့မယောပင်နဲ့15မိနစ်ဖြင့်15မိနစ်တဏှာဤဖြင့်တဏှာဤနိုင်ဝဲဖြင့်နိုင်ဝဲရမှာကိလေသာမရောပဲနဲ့ဒကာဓမ္မတွေကကြိုးစားသွားမယ်ဆိုလို့ရှိရင်သောအာသဝနံခရအနာသဝံစေတောမုတ်တင်ပညာဥပုတ်တင်စေတောမုတ်တင်ဆိုတာရတ္ထဘုသမารီပညာဥပုတ်တင်ဆိုတာရတ္ထဘုပညာပဲဒါဧကံရရမယ်ကွာဒုံဘကလည်း၅ပါးဆုံးပြီးတော့ကွာမင်းတို့လည်းဒီကမှာ15မိနစ်နိုင်ဝဲရမှာတပါးသောကိလေသာရမညာဘူးအနိစ္စနဲ့ကျူးမှတဲ့မက္ကနဲ့သာဆက်နေမယ်ဆိုရင်ဖြင့်ငါကသေးသေးချာချာဒီဘောအာသောကုံခံရမ်းတာဖြစ်တာကိုတောင်းယူပါလေ။ဘုရားကတောင်းယူတာနော်။တကယ်ကျေတော့အားရှိစရာကောင်းတဲ့ပါဠိတော်ပါလား။အဲမတအားရှိစရာကောင်းတဲ့ပါဠိတော်ဖြစ်နေသောကြောင့်ဩဒုက္ခနာကိုကြီးကဖြင့်သူ့တိုင်းသာထားမယ်ဆိုရင်ဩဘဲဟူသည်သူပစ္စည်းနာဘဲဟူသည်သူပစ္စည်းလက်နဲ့တည်းဟူသည်သူ့မှန်ဖို့အနာရီဟူသည်သူ့ပေါက်ဖို့
ဒီလိုမနေဘူးလားအဲ့ဒီလိုခန္ဓာကြီးကိုခန္ဓာကြီးကိုရှေ့ကိုခင်ဗျားတို့မသွားရင်တော့သူကတော့ပြန်ဘေးကံတန်ရန်ထက်တာအကုန်လာပြီးလက်ခံပါမယ်ဆိုတော့တောင်းကံတောင်းကံခန္ဓာကြီးပါသဘောကျအဲ့ဒီတောင်းကံခန္ဓာကြီးတွေကလည်းဆိုလို့ရှိရင်တဲ့ဒကာဓမ္မတို့ကစဉ်းစားပါတော့တဲ့မရကြံပါနဲ့သဘောကျတောင်းကံခန္ဓာကြီးကိုဖြင့်ဒကာဓမ္မတို့မလို့ကြံပါနဲ့တော့ကောင်းနေတာဖြင့်ဒကာဓမ္မတို့ဒီနေ့ဘုရားသခင်ကိုရမေကြီးရှုနေဟောလိုက်တာအမှန်တမ်းသိကြရတယ်နော်မှန်ပါဗျာစိတ်ကလေးတစ်ခုကိုအနိစ္စလို့ရှုအနိစ္စလို့မှားအနိစ္စလို့သိအနိစ္စလို့ဉာဏ်နဲ့သတ်မှန်လိုက်မှန်ပါဗျာအနိစ္စလို့ပဲဉာဏ်နဲ့ဆုံးခဲ့ချလိုက်မှန်ပါဗျာတပတ်တော့စိတ်နဲ့မယောဘင်းနဲ့လည်းအနိစ္စနဲ့သာနေလိုက်မှန်ပါဗျာဒီလိုဆိုလို့ရှိရင်တဲ့ဒီဘဝမှာပဲယခုပြစ္ဆေကဘဝမှာအာသောကုံခံရမ်းတာဖြစ်ပြီးကာလမိမိတို့အကြိုက်ဆုံးနဲ့သက်ဆုံးဖြစ်တဲ့ချမ်းသာမျိုးစုံကိုအကုန်ဆုံးတဲ့နိဗ္ဗာန်ဟာဧကံရရမယ်လို့ဘုရားကတောင်းနေပြီ။ဘာနေဒီဘာတွေလိုက်ပြီးဒီကလာဒကာဓမ္မတွေကမနေပါနဲ့တော့လိုက်မှဆိုလို့ပဲထုံဘာတရား၅ပါးရှင်နာကအုပ်ပြီးပြောထားခဲ့။ခင်ဗျားတို့စိတ်တရားတော့တောင်းတွေးမြောက်တွေးနဲ့ခင်ဗျားပြည်လမ်းဆုံးတာတွေကမင်းတို့ကဘယ်လိုညာလို့ဆိုတာတွေကတကြီးစကားတဲ့ငယ်ကြားတွေကလည်းဒကာအုံးကြောက်ရသေးတယ်ဗျာ။မင်းတို့ကဘယ်လိုညာလို့မင်းတို့လက်ထက်မှာဘယ်လိုအဆရှိနေတာတော့မရှိဘူး။ရုပ်သာရုပ်တယ်သူလုတ်ပါရဲ့လားသူဒီလိုသိပါရဲ့လားမေးပြန်တော့လေမဟုတ်ဘူးသူရှေးလူကြီးလေးကိုဒီလိုနေလာတာအဖြေဆော့ပါပဲမထွက်ပြီဘူးလားအဲ့ဒီအတွက်တွေကိုလည်းအတုခိုးเสียကြောက်เสียလန့်เสียသရွတ်နောက်ကိုလိုက်เสียမလိုပါဘူးအခုဘုရားဟောတော်မူတဲ့နောက်ကိုပဲလိုက်ဖို့ပဲဒါပြန်ဘုရားဟောတော်မူတာကစိတ်တလုံးကိုပါအိဋ္ဌလို့ရှင်အိဋ္ဌလို့မှအိဋ္ဌလို့သိအိဋ္ဌလို့ဉာဏ်ကသေဝင်အနိစ္စရုပ်နေတော့တပါးသောကိလေသာမရောရှင်တယ်။သဘောကျလား။အဲ့ဒါမပြတ်ကိလေသာကြိုးစားဆိုလို့ရှိရင်ဒကာဓမ္မတို့မပြတ်ဆိုတာကတစ်သက်လုံးမပြတ်တော့ဘယ်သူမှမရှိဘူး။ဘယ်သူမှမရှိဘူး။ကိုကဥမာဒကာသက်ကဒီနေ့15မိနစ်အတွင်းမှာကွာအနိစ္စလို့ရှိမှပေသိနေတဲ့အလုပ်ကိုဖြင့်15မိနစ်အတွင်းတပါးသောကိလေသာမရောအောင်နေလိုက်မယ်ဆိုရင်15မိနစ်ကြာထပ်ရင်ထပ်လိုက်။နောက်ပြန်ကြည့်တော့5မိနစ်30အတွင်းမှာတဘာတော်ကိလေသာရောမခံဘူးကွာဒီမေ့ပြောက်သွားတာပေါ့ဗျာအခုဆရာဘုန်းကြီးဟောတဲ့နေ့ကလေခင်ဗျားတို့စိတ်တဏှုပဒနာဟောနေတော့တည်လဲလို့ပါတကယ်ခင်ဗျားတို့ကမထေရလို့ရှိရင်ထေရတဲ့နေ့လေတကားကျွတ်သင်ပါဦးမယ်တကယ်တော့ကိုကစိတ်ကလေးတလုံးဥပဒနာရှုပြီးဒီကရနေတယ်ဖြတ်ဆိုရှုနေမှတ်တယ်နဲ့ပဲခိုးအောင်မှန်ကကြားတယ်ကြောင်ကြီးတန်းကကြားတယ်အဲ့ဒီကြားတဲ့စိတ်ကလေးကြားတဲ့စိတ်တခါဖြစ်ဖြစ်ရှုချိုက်တယ်သူကြားတော့လို့လာတာကိုလောက်အောင်လို့လာတာအဲလောက်အောင်လို့လာတဲ့စိတ်ဘယ်လိုလဲအဲကြားတဲ့စိတ်ဖြစ်ဖြစ်ရှုတယ်ဒါကတော့ကြားတော့ရမရောက်ဘူးဝိပဿနာဖြစ်ရပဲရပါရှင်းမလားညာဝိပဿနာပြည့်သွားတယ်လားဝိပဿနာအကူညီပေးလာတာလားဒီလိုကြတော့ဆရာဘုန်းကြီးကညီပေးတာပဲတဲ့ဒကာဓမ္မတို့ဘယ်စိတ်လာလာရှုဆိုတဲ့ထင်ပါသေးလားအင်းကြောက်ကြောက်တဲ့စိတ်လာရင်ကြောက်တဲ့စိတ်ဖြစ်ဖြစ်ရှုလိုက်တော့သူကြောက်တာခொနဲ့ကမူလရှုနေတဲ့ဖြစ်ဖြစ်နဲ့ရှားတဲ့မှာဒီကြောက်တဲ့စိတ်ကြောင့်ထပြေးဖို့တရားတွေဝင်မလို့လာတာကိုဗျအဲ့ဒီဝင်မလို့လာတာကိုကျတော့ကကြောက်တဲ့စိတ်ဖြစ်ဖြစ်ရှုလိုက်တော့ရှုပြီးဒကာလာနေလိုက်တော့ဩဒီဥစ္စာဒီကျတော့တဘာတော့စိတ်ရှားခွေရာရောက်သေးသလားဘူးပါဒနာပဲပြန်ဖြစ်တဘောကြဒါပြန်မူလရှိနေတယ်မူလကလာပြီးစိတ်ကိုဥမှန်ထွက်လေဝင်လေအထုတ်တဲ့စိတ်ကလေးရှိနေတော့ကလည်းဖြစ်ပြတယ်မင်းနဲ့အကိုက်ပဲနောက်ပေါ်လာတဲ့စိတ်ကလေးတွေရှိနေပြန်တော့ဟာကတရားကအထုတ်တာကြာပြီကွာ15မိနစ်ပြည့်လောက်ခမရဲ့လို့ပေါ်လာခမရဲ့ဆိုတဲ့စိတ်ကလေးပေါ်လာခမရဲ့ဆိုတော့ဝိသေကိစ္စစိတ်ပါပဲအဲ့ဒီဝိသေကိစ္စစိတ်ကိုလည်းတရားဓမ္မတွေကဘယ်နဲ့လုပ်ပြဖြစ်ပြရှုလိုက်တာဗောဗျသံမောဟစိတ်တံသံမောဟစိတ်တံဒီပဇာနာတိကိုဖះကဟောနေတာပဲဝိသေကိစ္စကမောဟပဲအဲ့ဒီမောဟလေးဘာလုပ်ပြရဖြစ်ပြရှုလိုက်တော့စဉ်းစားကြည့်တာဗောတော့ဒကာအုံးတို့ဒကာကျွဲတို့ကအော်ဒါကိလေသာရှားထိုးတာလားထိုးကနိုင်တာလားဆိုတော့စဉ်းစားကြည့်လာတော့ရှားထိုးမလို့လာတာဒီကညာကတခါတည်းသူလာမဲ့နေ့အမကိုချက်လိုက်သူကကြားတယ်ကြားရင်လန့်မယ်လန့်ရင်ပြေးမယ်
ဒီလိုသူရှားတော့မလို့လာတာကိုစွတ်တော့ကလာလာချင်းဟောမင်းဒီစိတ်အသက်လာတာမင်းလည်းဖြစ်ဖြစ်ပဲသုဘိညာနဲ့ရှုလိုက်တဲ့အခါကျတော့ဒကာဓမ္မတွေသူဒီကားလို့ရှင်ရှားတော့စိတ်လာတဲ့စွတ်တော့ဝိပဿနာအဆက်အခုအတဲ့တိုင်းလာတာပဲလားအဲ့ဒါပြေကိစ္စမရှိဘူးကိစ္စမရှိဘူးဒကာဓမ္မဘုရားကစိတ်ကနိဗ္ဗာန်လာတဲ့အခုဝင်လာတာပဲမဝင်ပေဘူးလားအဲ့တော့ခင်ဗျားတို့ကမဝင်မှာပဲဆိုရည်တယ်တဲ့စိတ်တန်ဥပါဒဝင်လာတော့ဒီကတောင်းနဲ့တန်ကြလိုက်ဟုတ်လားတက်ခနဲ့တန်ကြလိုက်အင်းကြားတဲ့စိတ်ကလေးတကတက်တော့ဘာလို့ကြာဖြစ်ဖြစ်ရှိတော့ကြားတဲ့စိတ်ကကျွတ်တော့စီကြားပြီးဒီကလာဘာပါလိုက်မတုံတွေးအောင်သူဖြတ်တာပေါ့ဗျာဘာပါလိုက်မတုံဆက်ကြည့်ဦးမှသမားရဲ့အစရှိနေတဲ့သူကိလေသာတွေရှားထုတ်လို့လမ်းကထွန်လိုက်တာလမ်းကထွန်တဲ့ရှိဥစွာဘိုလ်လုပ်တဲ့စိတ်ကလေးကိုကျွတ်တော့ဘာလို့ ਆ ရှိနေပါဘူးအဖြစ်ဖြစ်ရှိတဲ့သူလမ်းကထွန်မလို့အစင်းစိုက်သွားမယ်လို့သူတိယမကြီးကိုကျွတ်တော့ဖြတ်ပလိုက်သူတိယမကြီးကျွတ်တော့ဖြတ်ပလိုက်တဲ့အခါဒကာကျွေးကိဒီတပါးသောစိတ်ရှားချသေးတယ်လို့ဆိုလို့ရတယ်မရဘူးအရင်ဝိပဿနာရှုစရာစိတ်နောက်ကနောက်ဝိပဿနာရှုစရာစိတ်ပေါ်တာပဲလို့မှတ်သဘောကျအဲ့ဒီကဲတော့ဓမ္မတွေဣဒ္ဓဘိက္ခုအရိယတာကောဝိညာဏသမိဋ္ဌာနုပတိအိဋ္ဌသင်ညိဋ္ဌပရိသံဝေရီတတတံသမိတံဘုဆိုင်နာစေတ္တကာဒီမုစ္ဆမာနောပညာယပရိယောဂံမဟောပညာနဲ့တခါတဲ့သုံးပြချက်ချပညာနဲ့သက်ရှင်းပြီးတခါတော့ကရှုလိုက်စမ်းပါလေနော်သောအာသဝနံခယာနာသောစေတောမုတ်တင်ပညာဝမုတ်တင်ဒိဋ္ဌိဝရမေဒေဝရမေတဲ့ယခုပြစ္ဆုတ်ပံဘဝ၌ကိုပင်မြန်ပဲအာသောတရားကုန်နဲ့ရမ်းတာသိချာဖြစ်တာပဲဒါဘုရားဟောတာလဲနှခွန်ပြောတာလားတခွန်ပြောတဲ့ကိုတော်ကြီးနှခွန်နဲ့လည်းဒကာဓမ္မအမှားပြောလေလားမှန်ပြောလားအမှန်ပြောပေမဲ့ကျိုးမရှိတဲ့အမှန်လားကျိုးရှိတဲ့အမှန်လားဩတာဖြင့်နှခွန်မပြောဘဲနဲ့တခွန်ပြောတခွန်ပြောပြန်တော့အမှန်အမှန်ပြောပြန်တော့မှန်တာတွေမဲ့ကျိုးမရှိတာတွေကရှိသေးတယ်ခုနမရည်သိကြွေကြတော့မရည်သိကြွေကြတယ်ပြောတာလည်းမှန်တော့မှန်တာပဲချိုးမရှိဘူးဟုတ်ဘူးလားမရည်သိကြွေကြတာမဟုတ်ဘူးေမရည်ပင်ကအိဋ္ဌရောက်တာဆိုတော့ချိုးရှိမရှိဘူးလားအဲ့ဒီလိုအကျိုးမရှိတဲ့စကားကိုလည်းမသုံးမဲနဲ့အကျိုးရှိတဲ့စကားကိုသာလျှင်သုံးတတ်တဲ့ကိုရိုကြီးကခေါ်ပြောတဲ့ပါဠိတော်ဖြစ်နေတော့တို့ပဲတော့နိဗ္ဗာန်ရောက်မှာတော့ဆိုတော့ကိလေသာရှားမဆိုင်ယခုဘဝရမယ်မှားတယ်သဘောကြကိလေသာရှားမချရင်ယခုဘဝရမယ်မှဆိုတော့အခုဆရာဘုန်းကြီးပြောတာလဲတဏှာကြီးပြပါပြီကိလေသာရှားမချဆိုတာခင်ဗျားတို့မူလပေါ်လာတဲ့စိတ်ကိုမူလရှုနေတဲ့စိတ်ရှားတဲ့မှာရှားစိတ်ဝင်နေဝင်နေရသူကိလေသာကိုအဖော်နောက်ကအဖော်လိုက်အောင်လို့လာတာရှားစိတ်ဝင်လာရင်နောက်ကိလေသာကခေါ်လာမှုအဲ့တော့ပထမဝင်လာတဲ့စိတ်ကိုဘာလို့ပြရ?ဒါပြန်သူ့နောက်ကခေါ်ရရပြတ်မထွက်တော့ဘူး။အဲဒါကြောင့်ခန္ဓာနေမှာဆိုတဲ့ပရိစ္ဆေသမုပ္ပါနေမှာကြီးလဲပြတ်သွားတယ်။ဒုက္ခဆက်ပြတ်သွားတယ်ဆိုတာလည်းသိကြတာ။တဏှာဆက်ပြတ်သွားတယ်ဆိုတာ။အပေလေးပါးနဲ့ဆက်ပြတ်သွားတယ်ဆိုတာ။ကောင်းပြီ။ဒီဥပေနာပဲသိသေးတယ်နဲ့ဆက်ပြတ်တယ်ဆိုတာ။အဲသူ့နောက်ကခေါ်လာမယ်ကိလေသာတွေနဲ့ဆက်ပြတ်တယ်ဆိုတာ။သဘောကျ?ဒါဖြင့်အဆက်မျိုးစုံဖြတ်နိုင်တာကဖြင့်မက်ဓာတ်တန်လေးမှတပါဘာမှမရှိဘူး။အဲ့ဒီကဲလို့ရှုလိုက်ပြီဆိုအနိစ္စလို့ရှုအနိစ္စလို့မှားအနိစ္စလို့သိပြီးဒီကာလအနိစ္စလို့ဉာဏ်ကနေပြီးဒီကာလဆုံးဖြတ်ချက်ချအငိမ့်စလို့ဉာဏ်ကနေသက်ရှင်ပြီးဒီကာလဒီအယုံပေါ်မှာသက်ရှင်ရမယ်နော်။အဲ့ဒီကဲလို့သက်ရှင်ကြမယ်ဆိုလို့ရှိရင်ဖြင့်မပြတ်ကလေးသာလုတ်ပေးစမှာကွာတဲ့ဒီဘုရားနိဗ္ဗာန်မရဘူးလို့ငါပဲတော့မှမဟုတ်ပါဘူးရိမ့်မိလားဒါရင်အမှန်ဗုဒ္ဓံနဲ့နေပဲလို့တရားကျွဲသူဝပါမဆိုရဘူးလားအဲနောက်ကနာမတရားဓမ္မတွေကဖြင့်အိမ်မှာကြရခြင်းလာတဲ့စိတ်ဟူလို့အနိစ္စလို့ယူအနိစ္စလို့မှားအနိစ္စလို့သာသိနေရှင်းမလားအဲ့ဒီကဲတော့သိတဲ့အခါဈာပိလေသာမညှောင်းလို့ပါအကယ်ညမဲ့လို့လာတဲ့စိတ်လာလို့ရှင်အဲ့ဒီလာမဲ့စိတ်ကိုဖမ်းပြီးဒီကလာဖြစ်ပြတာရှုချာလာနိုင်လေရလားမလာနိုင်လို့ရှင်ဒီဘုရားနိဗ္ဗာန်ရမယ်ဒီဘုရားဆိုတော့ဗျာသေကဏိမများရနိုင်မှာလားလို့ဆိုတော့ဒါကတော့ကွာတဲ့တချို့မှာဒုက္ခပရိဝေဒဌာနပညာတဲ့ကျင့်တုံးကလည်းခါစင်းစင်းရခါနေနေမှရတယ်လေရှိသေးတယ်ကွာအဲ့ဒါကတော့ငါမတတ်နိုင်ဘူးလေမင်းတို့ကိလေသာထူပြောမထူပြောပေါ်မှာမှင်းနေတယ်ရမှာကတော့သိကြတယ်
သဘောကျဒုက္ခပရိဒေါဒနာပညာဆိုတာကိလေသာထူပြောနေတော့ကိုကျင့်တဲ့အခါဆင်းရဲရရတဲ့အခါနေနေကိုပြေမရဘူးတော့မဟုတ်ဘူးကျင့်တဲ့အခါမှလည်းရတဲ့အခါမှနေနေအဲ့ဒါကိလေသာထူလို့ဖြစ်ရတဲ့ဖြစ်သေးတော့ဘုရားနဲ့မဆိုင်ဘူးဗျဆိုင်ပါမလားဘုရားနဲ့မဆိုင်ဘူးဆိုတဲ့အခါကျွေးသေးကြလားတချို့ကြတာဒုက္ခပရိဒေါခိဗ္ဗပညာနဲ့အင်းကျင့်တဲ့အခါမှဆင်းရဲခြင်းမရတော့ဖြတ်ခနဲ့မြန်မြန်ရတယ်ရှိသေးတယ်သဘောကျအဲ့ဒါကြောင့်သူကကိလေသာခုနှစ်ပုဂ္ဂိုလ်နဲ့ပါလို့ပေါ့ဗျာ။အဲဒီချို့ပုဂ္ဂိုလ်ကြတော့ဒုက္ခပရိပ္ပာဒါနပညာတဲ့။အဲချမ်းသာစွာကျင့်ပြီးသိသိမှရတယ်ရှိသေးတယ်။သဘောကျ။အချို့ပုဂ္ဂိုလ်ကြတော့ကျင့်တော့လဲချမ်းချမ်းသာသာရတယ်လဲမြန်မြန်ထက်ထက်။ဒီလိုလားရှိတာမရမှာပုဂ္ဂိုလ်တော့ဒီထဲပါသေးတာ။ဒါကလီလေးမျိုးတည်းကတစ်မျိုးမျိုးတော့ခင်ဗျားတို့ဖြစ်ကြမှာပဲ။ဘသူမှစိတ်မပြည့်နဲ့ရမှာကတော့၄ရောက်သလုံး။သေးကြပါလားအဲ့ဒီတော့အမြန်ဆုံးရခြင်းတဲ့ပုဂ္ဂိုလ်မှန်လို့ရှိရင်ကိလေသာရှားမထိုးတဲ့ပုဂ္ဂိုလ်ဟာအမြန်ဆုံးရမယ်လို့မှားခொနည်းဒီတိုက်တာအဆုတ်မရမရှိပါဘူးအနေနဲ့ကဲကိလေသာဒုထူတဲ့ပုဂ္ဂိုလ်ကြားလို့ရှိရင်14ပေါ့ဗျာဟာဒီတဲ့ဒုထူတဲ့ပုဂ္ဂိုလ်ရှင်93ပေါ့ဗျာဒီလိုသွားရမှာဒီတဲ့ဒုထူလို့ရှိရင်ထူတော့တော့ကြာတော့ကြာမရတော့ဖြင့်အဲ့တော့ဒကာရမတို့ဒါမရမရှိတာကဘာကျိုးတာကျိုးစားရအောင်ကျိုးစားကြီးတယ်ဟိုမှာယေဇနာ90လောက်ပတ်လဲလောက်ရှိတဲ့ရေမှုန်နေနဲ့မြတ်ဒုက္ခတွေခံရမှာကြောက်လို့ရှင်ဒီဟာကိုဘယ်တော့ကြာကြာလောက်တလို့ရှင်းမလားကဲဒီနေ့ဒီရင်တော်ကြသူ